အစိုးရသက်ပေါ်ထွန်းလာတဲ့အပေါ်ကြိုဆိုတဲ့အနေနဲ့မကွေးမြို့ကပိုချုပ်ပန်းချံမှာစတုဒီတာကျွေးမွေးပြီးတော့ကြိုဆိုခဲ့ကြပါတယ်မကွေးအခြေဆိုင်ကျမတို့ RFA သတင်းတော်ကိုစောတူးကသတင်းပေးပို့ထားပါတယ်ရှင်အမျိုးသားဒီမိုဒီဖွဲ့ချုပ်ကဒေါင်းဆန်းစုကြည်ဦးဆောင်တဲ့သမ္မတကြီးဦးတင်ကျော်နဲ့အစိုးရအသစ်ကိုမကွေးမြို့ဗိုလ်ချုပ်မြင်းစည်းကြီးရုံမှာမတ်လ31ရက်ညနေကစလို့အေဗီလာတင်းနေသည့်ပြည်သူတရလုံးပါဝင်တဲ့ပျော်ပွဲရွှင်ပွဲတွေနဲ့အတူစရုဒီတာကျွမ်းဝဲအခမ်းအနားတွေကျင်းပပါတယ်။နောင်လာမဲ့မျိုးဆက်အသစ်တွေရဲ့ရင်းထဲမှာခေါင်းဆောင်ကောင်းစိတ်သက်တွေကင်းအောင်ဖို့ရည်ရွယ်ကျင်းပတာလို့ဥဆောင်ကျင်းပသူတွေကပြောပါတယ်။ကျွန်တော်တို့မကွေးမြို့မှာနှစ်တန်ကြာပိတ်ဆို့နေတဲ့ဒီဗိုလ်ချုပ်ကြီးရုပ်ရှိရာဗိုလ်ချုပ်ပန်းချံပေါ့နော်။ဒီဗိုလ်ချုပ်ပန်းချံကြီးမှာမကွေးမြို့မှာရှိတဲ့ပြည်သူလူထုကလေးငယ်တွေနောက်အနာဂတ်ရဲ့တာကောင်းတွေဒီပန်းချံကြီးထဲမှာကြော်ကြော်ချွင်းချင်းကြည်ကြည်နူးနူးနဲ့ဒီပန်းချံကြီးပြန်လည်ဖွံ့ဖြိုးလာဖို့ရည်ရွယ်ချက်ကကျွန်တော်ကနံပါတ်1နံပါတ်2ရည်ရွယ်ချက်ကတော့ခွလွန်သွားကြပြီဖြစ်တဲ့အဖဗိုလ်ချုပ်အောင်ဆန်းနိုင်ငံတော်ရဲ့ပြည်သူလူထုရဲ့ကောင်းဆောင်ဒေါင်းဆန်းစုကြည်တမတားဦးထင်ကျော်နဲ့အစိုးရအဖွဲ့တွေကိုကျွန်တော်တို့ကြိုးစားကုန်ပြုချင်တာဒုတိယအချက်ပါ။ဒါမဲ့အစိုးရအနှစ်သက်ကိုကြိုးစားသောအဖြစ်တမတားဦးထင်ကျော်နဲ့အမေစုကိုအားကိုးတဲ့အနေနဲ့ဒီနေ့မင်္ဂလာယူတဲ့နေ့အေဗီလာတရနေ့ကိုကာကခမဲ့ပြည့်စွဲပါလေခင်ဗျာ။ဒီမှာ2016မှာအမေစုနဲ့တမတားဦးထင်ကျော်ကိုအားကိုးပါလို့အားလုံးလည်းအဆင်ပြေမဲ့လို့လည်းယုံကြည်ပါလေ။ဒီလိုနေမျိုးဟာပြည်သူပြည်သားတွေအနေနဲ့လွန်ခဲ့နှစ်ပေါင်းပေါ်လာတော့နော်နှစ်85လောက်ကနေပြီးတော့ဒါဒီဖြစ်စီချင်တာပေါ့နော်အခုကျမှလူထုစံတာအတိုင်းဟိုပြည်သူလူထုလိုလားတဲ့ပြည်သူသမ္မတဖြစ်လာတာကိုကျေးဇူးဝမ်းမြောက်ပါတယ်တို့လူမှုစည်းဝါးဘဝအဆုံးပေါ့နော်အဲ့ဒါကိုတော့မြန်မြန်ရေးအကောင့်တွေပေါ်နေလိမ့်မယ်လို့တော့မျိုးစားဘူးဟောတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူကြီးရခွန်ဆရာကတော့တောင်တူလယ်သမားတွေဖြစ်ပြီးတော့ဒီမြန်မာနိုင်ငံမှာလည်းအဓိကအများဆုံးဖြစ်တာရေသိမ်းရသိမ်းရေသိမ်းကြံစည်တာတွေအဓိကရှိနေဆိုတော့အဲ့ကြံစည်တာတွေကအဓိကထားပြီးရှင်းရမှာအခုလောလောဆယ်မှာလည်းအမှုတွေကတော်တော်များများရှိနေတာပေါ့ပြည်သူကတင်းမြောက်လိုက်တဲ့ပြည်သူအစိုးရတရားနေတဲ့အချိန်တို့တွင်မှာတိုင်းပြည်ရဲ့ကံကြမ္မာအကောင်းဖက်ပြောင်းလဲပေးနိုင်မယ့်အရေးကိုပြည်သူအားလုံးကမျှော်လင့်နေကြစောင့်စားနေကြတာကိုတွေ့ရပါတယ်ခင်ဗျာ